တာလီဇော့ပါဒီကနေ့ဇူလိုင်လ28ရက်နေ့မရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နှင်းခင်ကတင်ဆက်ပေးသွားပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီကငွေကျပ်2000နဲ့ထုတ်မေးဆိုတဲ့အတွက်ရခိုင်မှာကုန်စည်နှုန်းတွေဒီထက်ပိုပြီးမြင့်တက်လာမှာကိုဒေသခံတွေစိုးရိမ်နေကြတယ်ဆိုတဲ့သတင်းကြောက်ဖြူမျိုးမှာရခိုင်တပ်တို့အေအေတက်သားဆိုပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ရိုင်းနဲ့စစ်ဆေးတာကိုခံခဲ့ရတဲ့ရေလုံသားတယောက်ဟာစိတ်ပိုင်းဆိုင်ရာထိခိုက်ခံစားနေရတယ်ဆိုတဲ့သတင်းကရင်နီပြည်နယ်ထဲမှာစစ်ကောင်စီတပ်နဲ့ကရင်နီလက်နက်ကိုင်တပ်ပေါင်းစုတို့တိုက်ပွဲတွေဆက်ဖြစ်နေလို့ထိုင်းနိုင်ငံဘက်ကထွက်ပြေးတင်းရှောင်နေရတဲ့ဒေသခံပြည်သူတွေဟာ1000လောက်ရှိနေပြီဆိုတဲ့သတင်းစားတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်။မိုးခါမုန်တိုင်းရဲ့ပြည်ရခိုင်မှာကုန်စည်နှုန်းတွေမြင့်တက်နေတာမှာစစ်ကောင်စီကငွေကျပ်2000နဲ့ထုတ်မေးဆိုတဲ့အတွက်ကုန်စည်နှုန်းတွေဒီထက်ပိုပြီးမြင့်တက်လာမှာကိုစိုးရိမ်နေကြတယ်လို့ဒေသခံတွေကပြောကြားပါရယ်။ဇူလိုင်လကုန်မှာအဲ့ဒီငွေစက်ခုအသစ်ထုတ်မေးဆိုတဲ့အတွက်ကျပ်ငွေတန်ဖိုးကျဆင်းပြီးပြည်ရင်းကုန်စည်နှုန်းတွေအဆမတန်မြင့်တက်လာတဲ့အတွက်အခြေခံစားသောက်ကုန်နဲ့အယောင်းဝေလုပ်ငန်းတွေကိုတက်ရောက်လာနိုင်တယ်လို့ကြောက်တော်မျိုးကဥဥစောနိုင်ကပြောပါရယ်။မိုးခါမွန်တိုင်းပြီးကလေးကရခိုင်မှာကုန်စည်နှုန်းတွေတရရဲ့မြင့်တက်နေသလိုဒီအပိုင်းအတွင်ပို့ပြီးတော့ဈေးတွေလည်းတက်နေတယ်လို့စစ်တွေဒေသခံတယောက်ကပြောပါရယ်။ဒါအပြင်ဘူးတီတော်မျိုးမှလည်းကုန်စည်နှုန်းတွေမြင့်တက်လာနေတယ်လို့လည်းဒေသခံတွေကဆိုကြပါရယ်။အလုတ်ကန်ရှားပါနေတဲ့အရှင်လက်လုတ်လက်စားရီဟာတနေ့ရတဲ့လုံအားခငွေကျပ်1000လောက်နဲ့မိသားစုစားဝဲနေရဲ့အဆင်မပြေတော့ဘူးလို့လေဘူးတိတော်မြုခန့်တယောက်ကပြောပါရီအဲ့ဒီလိုပဲပုံနှကျွန်းမရာဦးမင်းပြားရသေးတောင်ကြောက်ဖြူပေါတော့မြေပုံစားတဲ့မြို့တွေမှာလေလူသုံးကုန်နဲ့အခြေခံစားသောက်ကုန်ဈေးနှုန်းတွေအနည်းနဲ့အများမြင့်တက်နေတယ်လို့သိရပါရရှင်ကြောက်ဖြူမျိုးမှာရခိုင်တပ်တော်အေအေတပ်သားဆိုတဲ့ဆဆွေးချဲနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ရိုင်းနဲ့စစ်ဆေးတာကိုခံခဲ့ရတဲ့ရေလုံသားတယောက်ဟာစိတ်ပိုင်းဆိုင်ရာထိခိုက်ခံစားနေရတယ်လို့သိရပါဗျ။ပြီးခဲ့တဲ့ဇွန်လ28ရက်နေ့ညပိုင်းကကြောက်ဖြူမျိုးဂျပန်မှစိတ်ဖောင်တော်မှာစိုက်ကတ်ထားတဲ့ဆက်လီတွေရှိတဲ့နေရာကိုစစ်ကောင်စီတပ်သားအယောက်20လောက်ရောက်လာခဲ့တယ်လို့သိရပါဗျ။သူတို့တွေဟာအဲ့ဒီစစ်ကန်းကရေလုံသား4ယောက်ကိုရိုင်းနဲ့စစ်ဆေးခဲ့ပြီးစစ်ဆေးခံရသူတွေအထေကတံရပြင်းထန်ခဲ့တဲ့တယောက်ဆိုရင်စိတ်ပိုင်းဆိုင်ရာထိခိုက်ခံစားနေရတယ်လို့မိသားစုဝင်တွေကပြောကြပါတယ်။ကျွန်တော်အေကသဘူးကြီးဖတ်ပါရေးမဟုတ်ဆိုမလဲပါရေးဟိုကမှတတိစုဘူးကြီးဘယ်သားတွေနဲ့ဂျီဂျီပိုက်သားပါမလဲကျွန်တော်တို့ကအေကဆိုပြီးတော့ရိုက်တယ်။အေဖွေးကမဟုတ်ဘူးလို့ပြောလို့လည်းမရဘူး။နောက်ပြီးတော့နှထန်ကိုရိုက်တက်ပြီးတတိဆွေးခိုင်းတယ်။တင်းနှဲနဲ့ရှိန်ပြီးတော့ကျွန်တော်တို့ကိုရှီတောက်တွေနဲ့လည်းကန်ကြတယ်။ချိန်ကြာကြီးစိတ်ဆေးပြီးတော့ပေါ်ကြီးတယောက်ကထားခဲ့လို့ပြောတဲ့အတွက်ကျွန်တော်တို့လွတ်လပ်ခဲ့တာပါ။ဟုတ်ကဲ့ပါ။နားပြရတဲ့ခါဖောက်ပခိုင်းပြီးတော့မယူခိုင်းတဲ့ဆိုမယူခိုင်းကျွန်တော်လွိုင်းလိုက်ပါမလဲ။သူဟာနားတစ်ဖက်မကြတော့တယ်လို့အလုတ်ဆက်လုပ်မေဆိုရင်နောက်ထပ်လာပြီးနှိပ်ဆက်မှာကိုဆိုလို့ထိမ့်လန့်ကြောက်ရွံ့နေရတယ်လို့ပြောပါရီ။ဂျပန်မှာစိတ်ဖောင်တော့စိတ်ကန်းအနာမှာငါးပစုံအဝေးတိုင်းတွေရှိလို့အဲ့ဒီစိတ်ကန်းဟာရေလုံသားတွေအဓိကအားထားရတဲ့စိတ်ကန်းတစ်ခုဖြစ်ပါရီ။ဒီကိစ္စဖြစ်ပြီးတဲ့နောက်ပိုင်းမှာတခြားရေလုံသားတွေလည်းထိတ်လန့်စိုးရိမ်နေကြတယ်လို့လည်းသိရပါရဲ့ရှင်မိုးခါမုန်တိုင်းတန်တင်ဒေသတွေအတွက်စစ်ကောင်စီကထောက်ပံ့တဲ့ရိခပစ္စည်းတွေကိုကြေးရော်အုပ်ချုပ်ရေးမှုတွေကခီးစိမ့်နဲ့တည်ယူခါဆိုပြီးပတ်စံကာဝေးမှဝင်ငှပေးနေတယ်လို့ဒေသခံတွေစီကနေတစင်သိရပါရီကေစီရိခပစ္စည်းတွေကိုတက်ဆိုင်ရာမြို့နယ်ထွေအုပ်ရုံးတွေကနေကြေးရော်တွေအထည်တည်ယူရတဲ့ကားခအလုတ်သမားခဆက်လီခတွေအတွေ့ရော်သားတွေစီကနေပတ်စံကောက်ပြီးမှထောက်ပံ့ပေးနေတာလို့သိရပါတယ်ပတ်စံပေးမှရတဲ့အတွက်ထောက်ပံ့တာမဟုတ်ပေးဝေသုံးနေကြရတာလို့ထောက်ပြကြသလိုကြေးရော်အုပ်ချုပ်ရေးမှုတွေကရိခပစ္စည်းတွေကိုဖျက်ဆီးနေကြတယ်လို့လေဆွဆွေးပြောဆိုနေကြပါတယ်အဲ့ဒီရိခပစ္စည်းတွေကိုမြို့နေထွေအုပ်ရုံးတွေကနေသွားထုတ်ရတဲ့အတွက်လမ်းစိအဖြစ်ပတ်စံတွေကောက်ရတာလို့ပေါတော့မြို့နေထေကကြည်ရုပ်အုပ်ချုပ်ရေးမှူးတယောက်ကပြောပါရီတချို့ရော်တွေမှာတော့ထောက်ပံ့ကြေးရတဲ့အထေကပစ္စည်းတချို့ကိုပြန်ရောင်းပြီးခီးစေးရဲ့အဖြစ်ယူကြတဲ့အတွက်လေပေးသင့်ပြည်သူတွေအတွက်ဝေစုအရနေကုန်လေလို့လည်းပြောကြပါရီပုံနှကျုံမြို့နေကတက်ထင်ရွာမှာတော့စစ်ကောင်စီရဲ့ထောက်ပံ့ပစ္စည်းတွေလုံးဝမရကြသေးဘူးလို့ရော်သားတယောက်ကပြောပါရီမုံတိုင်းနဲ့ခံခဲ့ရတဲ့ရခိုင်ပြည်သူတွေကိုနိုင်ငံတကာအဖွဲ့အစည်းတွေရဲ့ကူညီထောက်ပံ့ခွင့်တွေကိုစစ်ကောင်စီကအခုချိန်ထိကန့်သက်ပိတ်ပင်ထားတော့ဖြစ်ပါရယ်ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်ကရင်နီပြည်နယ်ထဲမှာစစ်ကောင်စီတပ်နဲ့ကရင်နီလက်နက်ကိုင်တပ်ပေါင်းစုတို့တိုက်ပွဲတွေဆက်ဖြစ်နေလို့ထိုင်းနိုင်ငံဘက်ကထွက်ပြေးတင်းရှောင်နေရတဲ့ဒေသခံပြည်သူတွေဟာ1000လောက်ရှိနေပြီဖြစ်တယ်လို့သိရပါရယ်
ပြည်ခဲ့တဲ့ဇွန်လဆက်မိုင်းကမြန်မာထိုင်းနေစေမေဆေမြို့နယ်ထေကတိုက်ပွဲတွေကြောင့်ဒေသခံ9000ကျော်လိုဟာထိုင်းနိုင်ငံမီဟောင်ဆောင်ခရိုင်ထေထွက်ပြေးခေကြရပြီးဇူလိုင်လထဲမှာလေတိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေတဲ့အတွက်လက်ရှိထိုင်းနိုင်ငံထေကိုထွက်ပြေးတင်းချောင်နေရတဲ့သူစုစုပေါင်း9000ကျော်ရှိနေပြီဖြစ်တယ်လို့သိရပါတယ် အာဒီမန်ဆောင်ခရိုင်မြောင်ဆောင်မြို့နယ်နဲ့အာနီးတဲ့ငဇမြင်းကျောင်းမှာရှိနေတဲ့အစစ်ချုပ်စခန်းတစ်ခုပါအဲ့ဒီပေါ်မှာဘုံဇက်တိုက်နေရဲ့ပေါ့နော်တဲတိုက်ခိုက်တဲ့အတွက်ကြောင့်မို့ကျွန်တော်စစ်ဆောင်ပေါင်း6000ကျော်ပေါ့နော်ထိုင်းနိုင်ငံထဲကိုပေါ့နော်ဝင်ရောက်ပြီးတော့ခုတ်လုံနေတာဖြစ်ပါတယ်လော့စကာတော့အကုန်လုံးကတော့9000ကျော်လေးပေါ့စုံစုံလေးပေါ့နော်အာကျွန်တော်ထိုင်းနိုင
ီးချောင်ရီဟာမေဆင်းမြို့နယ်ထီမှာစစ်ပီးချောင်နေရင်းကနေအခုလိုတိုက်ဝဲတွေကြောင့်ထိုင်းနိုင်ငံဖက်စီကိုထပ်မံထွက်ပြေးကြရတာပါစစ်တပ်အာဏာသိမ်းပြီးနှစ်နှစ်ကျော်အတွင်းကရင်နီပြည်နယ်ထီကမြို့နယ်တွေမှာတိုက်ဝဲတွေဆက်တိုက်ဖြစ်နေလို့စစ်ပီးဒုက္ခသည်ပေါင်း 9,000 ကျော်အထိရှိနေပြီလို့ကရင်နီလူ့အခွင့်အရေးအဖွဲ့ကပြုစုထားတဲ့အစည်းအဝေးအရသိရပါတယ်ကိုရီးယားကျွန်းဆွေစစ်ပွဲစစ်ပြည်ညင်ရှင်နှစ်80ပြည့်အခမ်းအနားကိုတက်ရောက်ဖို့ရုရှားကာကွယ်ရေးဝန်ကြီးဆာဂေးရှိုအီဂူဟာအင်္ဂါနေ့မွန်လွေပိုင်းကမြောက်ကိုရီးယားနိုင်ငံကိုရောက်လာပါတယ်။တရုတ်ကွန်မြူနစ်ပါတီပေါ်လစ်ဘျူရိုအဖွဲ့ဝင်လီဟောင်ကျုံဦးဆောင်တဲ့တရုတ်ကိုယ်စားလှယ်အဖွဲ့လေးမြောက်ကိုရီးယားကိုရောက်နေတယ်လို့သိရပါတယ်။ပျုံယန်းမြို့မှာကြာသပတေးနေ့ဒီနေ့ကျင်းပမယ့်နှစ်80ပြည့်တဲ့အောင်ပွေးခံနေပီတိုရီဒေးအခမ်းအနားကိုတရုတ်နဲ့ရုရှားနိုင်ငံတွေကကိုယ်စားလှယ်တွေတက်ရောက်ကြမယ်လို့မြောက်ကိုရီးယားနိုင်ငံပိုင်သတင်းဌာန KCNA ကကြေညာခဲ့ပါတယ်။ရုရှားကာကွယ်ရေးဝန်ကြီးဌာနကမြောက်ကိုရီးယား၏ဖိတ်ကြားချက်အရအောင်ပွေးခံနေအခမ်းအနားကိုတက်ရောက်လာတာဖြစ်ပါတယ်။အခုခီးစဉ်ကနိုင်ငံပူးပေါင်းဆောင်ရွက်ရေးနဲ့ရုရှားမြောက်ကိုရီးယားစစ်ရေးပူးပေါင်းဆောင်ရွက်မှုကိုအားကောင်းစေမယ်လို့ထုတ်ပြန်ကြေညာခဲ့ပါတယ်။မြောက်ကိုရီးယားဟာ2020ပြည့်နှစ်အစောပိုင်းကတည်းကနေဆက်အားလုံးကိုပိတ်ထားခဲ့ပြီးစီးပွားရေးနိုင်ငံရေးလက်တွဲဖော်တရုတ်နဲ့ရုရှားကိုတောင်အဝေးမခံပေးနေခဲ့တာဖြစ်ပါတယ်။ကိုရီးယားစစ်ပွဲစစ်ပြေညင်းမှု80ပြည့်အခမ်းအနားကိုပျောင်ယမ်းမြို့တော်မှာစီရေးပြအခမ်းအနားတွေနဲ့အတူအကြီးအကျယ်ပြုလုပ်မယ်လို့လည်းသိရပါတယ်ရှင်။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်မတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။